ဒီကနေ့ online ဝိပဿနာတရားစခန်း၄ရက်မြောက်နေ့နံနက်ပိုင်းပရိစ္ဆေသမုပ္ပါဒ်သင်တန်းတရားကိုမှတ်သားနာယူရမည်အချိန်တို့ရောက်ရှိလာပြီဖြစ်တဲ့အကြောင်းမို့တရားဟောခြင်းတရားနာခြင်းအမှုမပြုမီဒီတရားတော်များသည့်ဤမူလအပိုင်းရှင်အစစ်ဖြစ်တော်မူသောသုံးလောကထောထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားနမောတတသုံးခြင်းဖြင့်အားလုံးညီညီညာညာကတော်လိုက်ကြပါအောင်ဆိုနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံသာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံသာနမောရရှင်ကိုယ်တော်မြတ်ကြီးအားနမောတတသုံးချိန်ဖြင့်ရှိခိုးပြီးသည့်နောက်မိမိတို့ဤဥပနိဒယဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အက္ခမဟာပန္ဒိတမုဂုတ်ဆရာတော်ဘုရားကြီးဤဉာဏ်တော်အားပူဇော်သောအားဖြင့်ဆရာတော်ဘုရားရေးဖွဲ့တည်ကောင်းခဲ့သောသောတာပန်ဤအမြင်ကိုရေးဖွဲ့ထားတဲ့ဒေဒီပုတ်လင်္ကာဆောင်ဖို့ဖြစ်တဲ့အဝိဇ္ဇာနှင့်တဏှာရင်းခံဆိုတဲ့လင်္ကာဆောင်ဖို့ကိုရုပ်ပွားပူဇော်လိုက်ကြပါအောင်ဆိုအဝိဇ္ဇာနဲ့တဏှာရင်းကံဥပါဒံကံကြောင့်ယုံနံဘောအပင်မှမြို့မြို့မှအပင်အမြင်မှပြဆက်ဆံဒီဟံကံကြောင့်နံယောနံယောကြောင့်ကံအပံပံဖြစ်ပြန်ဒီအလယောဗျာမာဒကြသာနိညာကတေသာပြုပြေစီရင်ပါစေအကြောင်းရင်းကြောင့်လူနာများစွာသာဒဝါတို့ဖြစ်လာရမို့မဟုတ်ဉာဏ်ဖြင့်ရှု၍မျောသာဓုသာဓုသာဓုချမ်းသာတဲ့ဧရိယာဘုံတဲ့အနေထိုင်တဲ့နေ့သုံးပါတင်ပလင်ခွေပြောင်းထိုင်လို့ကထိုင်နိုင်ပါဘယ်ဦးဇင်းတို့ဒါစပိုင်းမှာပါတဲ့ဟုတ်လင်္ကာနှစ်ပုတ်ရှိပါတယ်ပုံမှန်အသွေးရှစ်သွေးပြလင်္ကာမရှိဘူးလားရှိပါတယ်ဗျာဟုတ်အောက်မှာကြတော့ဒါဒိဋ္ဌိပြုတ်လင်္ကာဘာလင်္ကာလဲဒိဋ္ဌိပြုတ်လင်္ကာသောတာပန်ရဲ့အမြင်သောတာပန်ဆိုတာတခြားလားဒိဋ္ဌိပြုတ်နေတာလားဒိဋ္ဌိပြုတ်နေတာဒိဋ္ဌိပြုတ်နေတဲ့ပုဂ္ဂိုလ်ရဲ့အမြင်ကိုရေးဖွဲ့ထားတဲ့လင်္ကာအကျံပြန်ပြပြောမယ်ဆိုရင်အဝိဇ္ဇာနဲ့တဏှာရင်းကဥပါဒံကံကြောင့်ယုံနဲ့ပေါ်ယုတ်တဲ့နေပေါ်နေတယ်အဲ့ဒီယုတ်နဲ့ကဘာကြောင့်ပေါ်လဲကံကြောင့်ဘာကြောင့်ပေါ်လဲကံကြောင့်ကံကြောင့်ပေါ်တယ်ပေါ့နော်အဲ့ကံကဘာဖြစ်လို့ဖြစ်လဲဆိုဥပါဒံဟုတ်လားဒါပရိသတ်သမုပ္ပါဒ်ကိုချုပ်ပြီးတော့ပြောလိုက်မယ်ဆိုရင်ပထမဦးဆုံးနေ့ကဦးဇင်းကနေပြီးတော့မှဘုရားနှစ်ဖျားမပြောခဲ့ဘူးလားပြောခဲ့ပါတယ်ဘုရားနှစ်ဖျားဗာနဲ့ပါဝိညာဉ်နဲ့တဏှာကဲဒီမှာပထမရက်တွေတုန်းကဘုရားနှစ်ဖျားမပြောခဲ့ဘူးလားပြောခဲ့ပါတယ်ဗျာဘုရားနှစ်ဖျားဗာနဲ့ပါဝိညာဉ်နဲ့တဏှာဟောအဝိဇ္ဇာအရင်ခံသင်္ခါရကံနေမလုပ်ခဲ့ဘူးလားလုပ်ခဲ့ပါတယ်ဘေကာလာကလည်းလုံးနေပြီးသောတေကာလာအဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးမရဘူးလားရပါတယ်ဗျာခန္ဓာ၅ပါးကိုချုံလိုက်ရင်ယုံနေတယ်ဟောယုံနေရတာဗောသင်္ခါရဆိုတာတခြားလားကံပဲလားကံအဝိဇ္ဇာရင်းခံထားတဲ့ကံသင်္ခါရတွေကြောင့်ယုံနေခန္ဓာ၅ပါးရဒီယုံနေခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့မသိတော့မခင်ဘူးလားခင်ပါတယ်တဏှာတဏှာအရင်ခံဖြစ်လာပြီတဏှာဥပါဒံလိုချင်တာကတဏှာဆွဲလန်းတာကဥပါဒံအာထုတ်တာတဏှာဘဝအော်နော်တဏှာရင်းခံဥပါဒံတဏှာရင်းခံဥပါဒံကံကြောင့်ယုံနံဘောဇာတိရတယ်ဆိုတာကတခြားလားယုံနံပဲလားယုံနံ
mui raga sati u raga sara ti raga marana oh khana nga ba phit la de yin la de ti wa de de lu bo da so yin paritha thambo bwa ko da a ni chauk da da bo ba ba le paritha thambo bwa ko a ni chauk da da awaitha ne tana yin khan upadan kan cha yong nan bo awaitha ne tana yin khan upadan kan cha yong nan bo oh da so lo di ma yut di nan ni bo de ne kwa ka le ta cha la yong nan la yong nan le kwa ka le ta cha la yong nan la yong nan อ๋อดิยุคนั้นนี่ขันธ์5บาดิป่อနေတာဘာကြောင့်လဲကံကြောင့်ဒီကံကအလိုလိုဖြစ်တာလားဥပါဒံကြောင့်อ๋ออဝိဇ္ဇာတဏှာယဉ်ခံထားတဲ့ဥပါဒံนี่အဲ့ဒီဟာကြောင့်ကံကံကြောင့်ယုံနဲ့အပင်မာမျိုးမျိုးမာအမြင်ဆက်ဆက်ဒီဟန်ဥပမာပေးတာဟန်ဆိုတော့ဥပမာပေးတာပေါ့ဘာနဲ့တူလဲဆိုတော့အပင်ကနေမျိုးမျိုးကနေဥပမာတဲ့တို့တောင်းတဲ့မှာမယံပြန်ကြောင်းဆိုတော့မယံပင်မရှိဘူးလားရှိပါတယ်ဒါတရက်စိရနေပေါက်လာတာမဟုတ်ဘူးလားမဟုတ်ပါဘူးဘာပေါက်မယံစိရဟောဒါဆိုရင်သူ့မျိုးနဲ့သူ့အပင်အကွေတရက်စိကိုစိုက်ထားတယ်ဟာဘီဘယ်လိုလဲမှာတရက်စိတစ်ပတ်စိုက်လိုက်တယ်တရက်စိစိုက်လိုက်တဲ့ခါကျတော့တရက်ပင်မပေါဘူးလားပါပါတယ်ဒီအပင်ကဘယ်ရပေါက်ဒီတရက်စီဘယ်ရရတာလဲတရက်ပင်ရပါဗျာဒီတရက်ပင်ဘယ်ရပေါက်လာလဲတရက်စီရပါဒီတရက်စီဘယ်ရရတရက်ပင်ရအပင်မှာမျိုးမျိုးမှာအပင်ဒါကဒီမှာစိုက်ထားတဲ့တရက်ပင်ကနေအစိတ်တွေပြန်ကြတော့တရက်ပင်ပြန်ပါဘယ်ပေါက်လာမသိအေးတရက်ပင်ရတခါတရက်စီပြန်ပြန်အေးတရက်စီရတခါတရက်ပင်အပင်မှာမျိုးမျိုးမှာအမြင်ဆက်ဆက်ဒီဒီမှာလည်းသူ့မျိုးနဲ့သူ့ပင်ပဲခန္ဓာနံရုပ်တွေရတဲ့အခါမှာကံကြောင့်နာယောကံကြောင့်နာယောနာယောကြောင့်ကံအဖန်ဖန်ဖြစ်ပြန်နီးအလယောဒီနံတွေရုပ်တွေဖြစ်တဲ့အခါမှာကံကမျိုးစိမ့်နဲ့တူတယ်ကံကမျိုးစိမ့်နဲ့တူတယ်ကံကြောင့်နာယောဒါဆိုနာယောကဘာနဲ့တူလဲခန္ဓာပင်ပေါက်တာပေါ့ဘယ်လိုပါလဲခန္ဓာပင်ပေါက်တာကံကြောင့်နာယောไอ้อปินเนี่ยนี่บาเปลี่ยนผิดล่ะแกนยูซี่เปลี่ยนไม่ผิดหรอกนันยุคจอกแกนตะยะซี้จอกตะยะซี้ตะยะปินก็นี่ตะยะซี้แกนจอกนันยุคนันยุคจอกแกนอะพันอะพันผิดเปลี่ยนนี้อ่ะดิโอไอ้ลูกผิดนี่แหละแท้ๆแท้ๆแท้ๆอะกูลูกบัวก็ย่าดิกันนี่หลุดท่าได้ก้องในกันนี่ตาอโจไปแค่ยังก้องบัวก้องในบัวเนี่ยအကေမုတ်ကဟုတ်ကအာဟုစုကံတွေအကျိုးပေးခဲ့ရင်အဲ့လိုမျိုးဒါကြောင့်ကံကြောင့်နံယုတ်နံယုတ်ကြောင့်ကံအဖန်ဖန်ပြည့်ပြန်ကြီးရလေရောဘယ်လိုဖြစ်နေတာဖန်ဆင်းရှင်တွေကဖန်ဆင်းထားတာလားမဟုတ်ပါဘူးဗျာမြမတကြစတိညာကသင်္ဆာပြုပြင်စီရင်ဖန်ဆင်းအကြောင်းရင်းကြောင့်လူနဲ့များစွာတတ္တဝါတို့ဖြစ်လာရမဟုတ်ဘူးဉာဏ်ဖြင့်ရှု၍မျောတတ္တဝါတွေဖြစ်လာတာမဟုတ်ဘူးဘာနဲ့ရှုတာဉာဏ်နဲ့ရှုလူတွေနဲ့တွေတတ္တဝါတွေဖြစ်လာတာမဟုတ်ဘူးလို့ဘာနဲ့ရှုလိုက်တာဉာဏ်နဲ့ရှုလိုက်တာဉာဏ်နဲ့ရှုလိုက်တာဖန်ဆင်းရှင်တွေဖန်ဆင်းထားတာမဟုတ်ဘူးဖန်ဆင်းရှင်တွေဖန်ဆင်းထားတာမဟုတ်ဘူးအဲ့ဒါဆိုဘာကြီးတွေလဲဒီမှာအဝိဇ္ဇာနဲ့တဏှာရင်းခင်ဥပါဒံကံရောမျိုးနဲ့အော်ဒီမှာဆိုပြိဿသမုပ္ပါဒ်ဆိုအဝိဇ္ဇာကြောင့်သင်္ခါရသင်္ခါရကြောင့်ဝိညာဉ်နှစ်ခွဲခန္ဓာ၅ပါးမရဘူးလားမရပါဘူးဒီခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့မသိဘူးဒိဋ္ဌိတွေတဏှာတွေမလာဘူးလားမလာပါဘူးတဏှာဥပါဒေအကံပေါ်သုံးခွဲကိုမကူပါဘူးလားကူပါပါတယ်ဒါကအဲ့ကံတွေလှုပ်ထားရင်နောက်ခန္ဓာမရမှာလားရမှာမရပါဘူးအကောင်အထည်တွေနဲ့ရေးထားတာလားသဘောတွေနဲ့ရေးထားတာလားသဘောတွေနဲ့ရေးထားတာနားလည်မယ်နော်ဟုတ်ပြီဥစဉ်ကတခါမနေ့တုန်းကစိတ်ဓာတ်ဥပဒနာမတင်ခဲ့ဘူးလားတင်ခဲ့ပါတယ်အဲ့ဒါအဲ့ဒီမှာပြောသွားတဲ့စိတ်ဆိုတာဒီကနှစ်အခွက်စိတ်ဆိုတာနှစ်အခွက်ခန္ဓာဘယ်နှပါ5ပါးသုတ်တန်ဤခန္ဓာ5ပါးဘာတွေလဲဝိညာဉ်နဲ့ယောတလယနာပါသဝေဒနာစိတ်ဓာတ်ဥပဒနာရှုပါးနည်းနဲ့ပဲပြောကြအောင်ဆိုဝိညာဉ်ပါရင်ကျန်တာပါပြီဝိညာဉ်ပါရင်ကျန်တာပါပြီဝိညာဉ်ဆိုတာစိတ်မျက်လုံးမှာပေါ်ရင်ဤစိတ်နားမှာကြားစိတ်
nakong ma nen se sha ma sa se ko bo ma yan na kong se wan ne ma twi do chen si se haw mi mien mi ha mien na ne ha nga tang ngai chin bae lo ti bi bae yauk da bi wan mien ma bi tong kwa ko yauk da bi a tan ja de cha se cha se ji ji ye อ๋อจริงๆเลยตอนนั้นเอาดางาตุมาลีเว้ยรู้ติดตัวไปวันนี้ยอมตัวได้ขาจ้ะรออ๋องาตุมาลีเว้ยสรแล้วตะหน่าเดฐิไม่ป่าวล่ะป่าครับเออตัวตุบอกล่ะไม่ติดตัวตรีเนี่ยตุได้เอาไปถ้าจะไอ้มาตาได้ตะมี้เนี่ยนี่เฟเฟ้เยไม่เมยเยขอไล่ไปมี้ก็นี่พ่อๆเยนานะตันเนี่ยไม่ตายอูล่ะตายครับเลยไอ้ไต่ได้อตันก็တော့ถ้าหามี้เยอตันเว้ยตุมะเยอตันเว้ยต้าเยอตันเว้ย ตะมี้อะตันเบ้ไม้มะอะตันเบ้งายอกจ้าอะตันเบ้เอลุติล่ะไม่ติดหรอกจ้าใส่ก็တော့ไม่ติดอตันรู้เว้ยตุจ้าไล่ดิอตันรู้เว้ยจ้าดาบาบอกดาเว้ยบดุอตันเบ้ลุติยังเบยอกตั๋วไปเลยไม่แน่หรอกอะอเมียนั้นสั่นนี่ดาบ่นี่กว่าตัวเว้ยเบกาละยะคุปิเสยไสโซแกกาละมะล่นแน่อ๋อเลยยะคุปิเสยไสโซแกกาละวิปัสสนาชุยะแม่ขันธาหา เบคันดาแลยะคุปิเสยปิสุบันกาลปิสุบันมาบ่เด้ขันดาอคุบ่เด้ขันดาโหอคุญญ์ဝင်ยะเมอคุบ่เด้ขันดาโหอคุญญ์ဝင်ยะเมญญ์ๆญะลงมาขันดามาครับขันดาขันดางามาญินสิทธิ์บ่ตัวบิญะลงพ่นไล่ญินสิทธิ์บ่จารอยีจองเปียวได้เด้ขะญาโหญะลงพ่นมาจุกกะซุ่ยเองเด้หายจะตัวเปียวเด้บ่พี่โหลแลนอกกะนี่ตะหนาครับ มาสั่นนี่ล่ะสั่นครับเฮ้ยอเส้นเนี่ยหล่าเลยจ่ายเองตะนาไม่จ่ายหูโธตะอ่ะแล้วส่วนโธตะเนี่ยจ้ะรออ๋อแต่เบ็ดเราไม่สัดดอกล่ะสมมุติอสงมาโธตะสิเดอสงมาโธตะสิบาสิแหละโธตะถ้าส่วนลောบะส่วนเองอเลก็โธตะโสมะสัตว์อ่างาจิโลไม่อยากหูค่ะดีเดียวกูรองาเมลุญ่ำๆบ่องจูนี่เลยถ้างาเย็นตูเว้งาเนี่ยซีวาลุบะเว้บาญาเย็นเนี่ยมาบาผิดตัว โดดาผิดตัวเองบ่มาบะยะสัตว์โสมะสัตว์ดาวปริศาสตมุบะสัตว์ได้รู้แล้วขอเลยเลยเลยรู้แล้วขอเลยบะมาปริศาสตมุบะสัตว์ไว้เตตนาเลโบเปลี่ยนโบนะမျိုးเลดาแล้วရှိတယ်ရှိတယ်ညံညံဝင်လိုက်မယ်ဆိုရင်ရှုခိုက်ရှုခိုက်မှာညံဝင်လိုက်ရင်ဘာဖြစ်မှာလဲပြန်မှာလဲเลโบเปลี่ยนโบစัตว์โบเปลี่ยนโบအဲစัตว์သွားတယ်ဆိုတာဒီလိုစัตว်သွားတယ်လောဘနဲ့စัตว်ဒေါသနဲ့စัตว์ဘာမှညံမဲ့မသိလိုက်ဘူး มาบ้านเนี่ยมาบ้านเนี่ยมอหะตราอเวสสาอเวสสาเนี่ยมอหะเนี่ยตุล่ะตุပါတယ်ဟုတ်တယ်မှတ်ပုံတင်ထဲနဲ့နာမည်ကမောဟာဒီမှာတော့အဝိစ္စာပေါ့အเจ้าခွန်နာမည်ကတော့အမြားခေါ်တာတမျိုးပေါ့ဗျာဟုတ်လားခါကျတော့အမြားရွာထဲမှာဘာညာခေါ်တော့အာချက်ကြီးဘာညာနာမည်တွေမရှိကြဘူးလားရှိပါတယ်အဲဟိုမှာတော့ရှိတယ်မလားခင်ဗျားတို့အာစိန်ကလားအစိန်ကလားအာစိန်ကလားနာမည်ပါလေဆိုအဲ့လိုမျိုးပေါ့ဗျာအဲ့မ
တစ်ခုကိုမြင်မျက်လုံးမှာမြင်စက်ခန္ဓာမပါအဲ့ဒါကိုဒီကနေပြီးတော့မှဖြတ်ကြမယ်ပုံမှန်အားပြည့်ဆိုရင်ဝေဒနာပစ္စယတဏှာပရိစ္ဆေသမုပ္ပါဒ်လေရလေတယ်လို့ပဲမှတ်လိုက်ဒီဟာကိုတဏှာမကြိုက်ကြိုက်တယ်ဥပမာကျင်တယ်ကျင်တယ်ကိုကြိုက်လားမကြိုက်မကြိုက်ဘူးဆိုရင်ရောသူကတခြားဟာကိုပျောက်ချင်တယ်ဆိုတာမလာဘူးလားလာပါဒါလည်းလောဘပဲပေါ့ဒေါသဝင်တယ်လောဘဝင်တယ်အခုလိုချင်တယ်လိုချင်တာမရရင်မပါဘူးမဆက်ဆက်နေဘူးလားဆက်ဆက်လောဘတစ်ခုခုကြိုက်နေတယ်လိုချင်နေတယ်လိုချင်တာမရတော့ဒေါသလောဘဒေါသဒါကြောင့်မလို့ဒီမှာတဏှာဘယ်လိုရင်းကြကြရေးလိုက်တာပေါ့ဟုတ်ပြီနော်ဒါဆိုရင်ဟုတ်ပြီဝေဒနာပစ္စယတဏှာဆိုရင်ပရိစ္ဆေသမုပ္ပါဒ်ဘာဖြစ်သွားလေခံအထိရောက်သွားတယ်ကျေးဇူးတော်ရှင်ဘုဂုဆရာတော်ဘုရားကြီးကစာနည်းသင်အခွေထဲမှာဟေးဒါကဒကာကျွက်ရှာပေါ့ဗျာဒါကကြက်သားဝတ်တာရှာပေါ်မှာကြက်သားဝတ်တာတင်လိုက်တော့စေဝဝิญญาณဆိုတဲ့စားသီးစိတ်ကလေးမပေါ်ဘူးလားပေါ်ပါရဲ့ဘာဝิญญาณစေဝဝิญญาณဒါတော့ကလေစေဝဝิญญาณနဲ့အနိစ္စံဆိုတဲ့အတိုင်းနဲ့စားသီးစိတ်ကလေးကိုဖြစ်ပျက်ရှုလိုက်ရင်လည်းပြီးတာပဲစားသီးစိတ်ကိုဖြစ်ပျက်ရှုလိုက်ရင်ပြီးတာပဲအဲသူကခင်ဗျားတို့ဘက်ကနေရှေ့နေလိုက်ပြီးတယ်တပည့်တော်တို့ကစစချင်းဆိုတော့မရှုနိုင်ဘူးဗျာကောင်းတာလေးရောက်သွားတယ်အဲသူကဝေဒနာနှုပ္ပဒနာနဲ့သင်တော့ဒါကိုထည့်ပြောလိုက်ကောင်းတာလေးရောက်သွားတယ်ဝေဒနာမေးရဲ့ဝေဒနာရှုအဲ့ဒါလေတပည့်တော်တို့မရှုဖြစ်ဘူးဗျာစားပြီးတော့မှဩငါကကြိုက်တကူဘယောက်သားတဏှာဒ
ာထင်ရှားအောင်လို့ပြောတာပေါ့နော်တကယ်ကတော့စားနေရင်တန်းတန်းနဲ့ပဲအဲ့ဟာတွေကဘာဖြစ်နေပြီလဲဟောနေပြီငါကြိုက်တကူကြိုက်တကူဆိုပဲရောက်သွားလဲတနာဟောဒီဟင်းကိုပဲထက်ခါထက်ခါမစားရမနေနိုင်ဥပါဒံဆွဲလန်းတာဥပါဒံတနာမီရင်တနာရှုဥပါဒံမီရင်ဥပါဒံရှုရှုဆိုတာဘာလဲသိပေအနားလိုက်ခံခိုင်းတာလားမဟုတ်ပါဘူးသိပေတာတနာမီရင်တနာရှုတနာလေးဖြစ်တယ်ဟဲ့သိပေလိုက်ဟောဒါကြိုက်တဲ့စိတ်ကလေးပဲငါကြိုက်တကူသူကြိုက်တကူဆိုတဲ့စိတ်ကလေးဖြစ်တယ်ဟဲ့ဘာလို့လဲဟုတ်ငါမှာတို့ထက်ကစားကျင်နေတာပဲဟုတ်လားဟိုဥမာမိုးဟင်းကစားတယ်မိုးဟင်းကစားတဲ့ခါကျနောက်ထပ်မိုးဟင်းကတဲ့ဘုံကထက်စားကျင်နေတယ်ဟင်းကရေတောက်ကျင်နေတယ်ထက်ကဟိုမတောက်ရမနေနိုင်မခတ်ရမနေနိုင်ဘာလဲဥပါဒံဩသိပေလိုက်အကယ်၍ဥပါဒံမမိဘူးကမ္မဘဝဥပါဒံမမိရင်ကမ္မဘဝကာယကံဝစီယံမနောယံအားထုတ်ဘူးလားအားထုတ်တာကြမ်းပါပဲသတိထားမိတော့တယ်ဩငါကလက်ကလှုပ်နေပြီကိုဟောငါလက်ကမိုးဟင်းကွက်တွေနှိုက်နေပြီကိုဩအားထုတ်တဲ့ကာယကံကိုရောက်နေပြီသတိမထားမိပါဘူးလားကံမိရင်ကံရှုဟုတ်ပြီဇိမဝဉဏ်နဲ့အနိစ္စံဆိုတဲ့အတိုင်းစာသီးစိတ်မိရင်စာသီးစိတ်ကိုရှုဝေဒနာမိရင်ဝေဒနာရှုတဏှာမိရင်တဏှာရှုဥပါဒံမိရင်ဥပါဒံရှုကံမိရင်ကံရှုရှာတော့ရပြောလိုက်သေးတယ်ဟိုဘက်ဘဝမကူတာတော့အမှန်ပဲဒီဘက်ဘဝဖြစ်တဲ့စိတ်ကိုဒီဘက်ဘဝရှုလိုက်ရင်ပြီးတာပဲအဲ့ခင်ဗျားတို့မရှုဘူးဆိုရင်တော့အကျွေးတင်သွားပြီလောဘစားလိုက်တယ်လောဘစိတ်ဖြစ်နေတယ်လောဘစိတ်ကလေးကဖြစ်ပြီးကံမြောက်သွားတယ်ဘာမြောက်ကံမြောက်လောဘစိတ်ကလေးဟာသူ့ရဲ့စွမ်းရည်တတ္တိဟာလိုချင်တဲ့ဓာတ်ခံဆိုတော့အမြဲတမ်းဆာလောင်နေတဲ့ဘဝကိုလောဘနဲ့သိပိတ္တာပြီပိတ္တာခန္ဓာဖြစ်ဖို့အကျွေးတင်သွားတယ်နားလည်လားမလဲနားလည်ပါတယ်ဟုတ်ပြီဒေါသထွက်တယ်မကြိုက်တော့ဒေါသမထွက်ဘူးလားထွက်ပါတယ်ဟုတ်လားအဆုံးမပဲဆက်ပဲထားကြပါသို့ပါဗျာဒေါသထွက်တယ်ဆိုရင်ဒေါသစိတ်ကလေးကဖြစ်ပြီးပြတ်သွားတယ်ဒေါသကံတကံဘာကံမြောက်ဒေါသကံမြောက်ဒီဒေါသကံလေးကဖြစ်ပြီးပြတ်သွားတယ်ဒါပေမဲ့ तू အကျွေးတင်သွားပြီဒေါသဆိုတော့စိတ်ထဲမှာစိတ်ဆိုးနေတယ်ဆိုတဲ့အခါကျတော့ तू ကခန္ဓာတစ်ခုကိုတီဆောက်ရင်ငရဲသားခန္ဓာငရဲခေါင်ကြီးဖြစ်မယ်အဲ့လိုခန္ဓာတစ်ခုအကျွေးတင်သွားတယ်နားလည်လားမောဟသူတွေ့တွေ့ဝေဝေနေတဲ့တိရစ္ဆာန်ဘဝကိုမပို့နိုင်ဘူးလားပို့နိုင်ပါဘူးအဲမောဟစိတ်ကလည်းဖြစ်ပြီးပြကံနေမြောက်နေတယ်တနေ့ဘာတွေမြောက်ကံနေမြောက်ဘယ်ဆာဝိညာဉ်ဆာတနေ့မျက်လုံးဖွင့်လိုက်ရင်မြင်မယ်မြင်မယ်နားစွန့်လိုက်ရင်ကြားမယ်မျက်လုံးအစိမ်းလာတိုက်ရင်မြင်မယ်အသံလာတိုက်ရင်ကြားမယ်အနံ့လာတိုက်ရင်နမ်းမယ်နမ်းပြီးတာနဲ့ကံမဘဝကံမဘဝမြင်ပြီးတာနဲ့ကံမဘဝဒနာဥပါဒံကံအကြားပြီးတာနဲ့ဒနာဥပါဒံကံတနေ့ပစ္စုပန်ကာလအင်္ဂါဘဏ္ဍပါလှည့်တယ်၈ပါးနဲ့အဲ့လိုသာပြီးလှည့်ထားခဲ့မယ်ဆိုရင်ဒီကံတွေကအကျိုးမပေးပါလားပေးမှာပေးပါတယ်ဒီကံนี่ကြတော့တို့ကလူပြီပေါ့ဗျာလောဘတွေကလည်းလူဟာငါတို့ကပိတ်တာဖျောက်လုံးမယ်ဒီကောင်ကိုငတ်အောင်လုံးမယ်ဒေါသတွေကလည်းငရဲဟာငါတို့အကုသိုလ်ကံတွေငရဲရအောင်လုံးမယ်မောဟတွေကလည်းတရားမဟုတ်မယ်အဲဘုံသိပြီကဲခင်ဗျားတို့ဘာကြီးလှုပ်တာများလဲပြောရရောကတ္တဗဗျာလက်ထက်တော်အခါတော့ကယဟန္တဘာရှိအရိယန္တဘာကတ္တဗဗျာဆိုတာအနှစ်2000တန်းမှာပွင့်အနှစ်2000တန်းမှာဆိုတော့သူကတိုးချောင်းပါလဲနေတယ်တော့ကြောင်းပါနေတယ်ဆိုတော့ဒါတရားတွေပါလေလုတ်တဲ့ပုဂ္ဂိုလ်လို့မှတ်ထားပါတော့။တရားတွေပါလေလည်းလုတ်တယ်ဝိနည်းတွေပါလေလုတ်တယ်အဲ့လိုပြုံစံမျိုးတော့ရှိပါလိမ့်မယ်။တနေ့ကျတော့သူကဆုံးခံသွားရင်လည်းဒါလာဖလေလေးနဲ့သွားရတာပေါ့။သူချောင်းနေမှာရေတွေပါလေမိုးရင်းရေရှိတယ်ဆိုဟိုဘက်ဒီဘက်ကောင်းကိုဖလေနဲ့မကူရဘူးလား။ကူရပါဘူး။ကူရနော်။အုပ်စင်းတကယ်ချင်းရှိတဲ့နေရာဘီလင်းမှာနေတော့အောင်ရေကြီးတယ်ဆိုရင်အဲ့ဒါဘာလေးနဲ့သွား။အဲ့တော့သူကဒီလောင်းလေးလေးနဲ့သွားလိုက်တဲ့အခါမှာလျှက်လူးသွားတာ။လျှက်ထွက်လိုက်တော့လျှက်ပါဖြစ်သွားတယ်။လူးသွားတယ်။အဲလောင်းမောက်တော့မလို့ဖြစ်သွားတာ။တော့ကမန်းတမန်ဘေးနာအပင်ကိုလှမ်းဆွဲလိုက်တယ်။ပိင်းပင်တပင်ကိုလှမ်းဆွဲလိုက်တော့အဲ့ပိင်းပင်ကဘာဖြစ်သွားလဲ?ပြတ်သွားတာ။ပြတ်သွားတာ။ပြတ်သွားတဲ့ခါကျတော့ဒါဟိုအဘက်တင်နေပဲထားကြပါစို့ပေါ့နော်။အပင်တွေကိုနှုတ်တယ်ပြုတ်တယ်ဆိုရင်ဒါရဟန်းတော်ဆိုရင်မြတ်စွာဘုရားရဲ့အာဏာအောက်မှာရှိတယ်ဆိုတော့ဟိုအပါစိတ်အဘက်ပေါ့နော်။အဲ့အဘက်ကဒေသနာကြားရင်ပြောက်။ဒေသနာကြားတယ်ဆိုတာရဟန်းတစ်ပါးတော့ပြောလိုက်ရင်ပြောက်။ရဟန်းတစ်ပါးတော့ပြောတာပြောက်တယ်ဒါပေမဲ့သူကတိုးထဲမှာနေတယ်ဆိုတော့ဩအဘက်ကလည်းသေးတယ်ဆိုတော့နောက်မှပဲအဒေသနာကြပါတော့မယ်ဟဲ့ဆိုပြီးတော့သူကဒီလိုပဲနေထားလိုက်တော့မိတ်သွားတာပေါ့နော်တမ္မကရှန်ကလို့ဆိုတော့အော်မြေမိတ်သွားတဲ့ခါကျတော့အဲ့ဒါဖြစ်ချင်တော့တေကန်ကြီးကြမှာပေါ်လာတေ
ตีกันนี่แหละจ้าวงาตีละเนี่ยลงชงเยอะล่ะงาตีละดิอะเป็ดดิชุบเข้าได้ล่ะอะเป็ดตีนั่นล่ะสีละหรือเส้นจริงไล่เส้นจริงไล่เด็กขาจ้าวคนน่ะมาบอกเราล่ะอ๋องาดีอะเป็ดกูไม่ใช่อะไรไม่ใช่เดี๋ยวดูตัวกุ๊กกุ๊กซ่าป่ะเลยกุ๊กกุ๊กซ่าแล้วก็เรามาเรียกย่าทายกุ๊กกุ๊กซ่าเว้นจัดเลยไอ้ดิกุ๊กกุ๊กซ่างาอะเป็ดไม่ใช่เดี๋ยวดูตัวเดทีกะเดทีเอาชงเด็กเอ้ยได้เจ้าดีมาเดทีเดทูบาร์เนี่ยเด
ตีกันนี่แหละจ้ะอ๋อตีบ่ตีว่าอี้จี้แหละตีบ่ตีว่ามาไอ้ขาเนี่ยแกนอันนี้เนี่ยผิดล่ะอ่างาอ่าอ่าเป้ไม่ผิดไม่ผิดจ้ะตีดาเว้ยอะเป็งกูซวยดาปุ๊ดเลยอะเป็งปุ๋งนี่บาเรียป่อล่ะไอ้คนเนี่ยมันไม่ได้มาป่อล่ะอูล่ะผักกันเนี่ยตีไล่หัวไปบ่ๆจ้ะรออะมาไอ้ช้องเนี่ยมาเหมี่ยวเนี่ยมากินกันเม็ดแท้มานกาอีอะไรคนน่ะเราอะเป็งไม่ได้เอาเปี่ยวตัวเราบ่ตัวไอ้เป็งมึงโอ้ซวยไล่ดาอ่ะ
တယ်တချို့တချို့ရတဲ့ရော်တဲ့မှာမကြဘူးလားကြောက်ပါတယ်အဲ့ဒါတီကန်နီးမှာဆွဲလို့အဆွဲမပြုတ်ရင်တရေလောက်ကအဆွဲမပြုတ်ရင်ရောက်အဲ့ဒီဆွဲတဲ့မှာမှာဒိဋ္ဌုပါဒံအကြောင်းကြသွားတာများတယ်ဒါကမန္တိကံမိဖုရားကြားဘူးလားကြောက်ပါတယ်မန္တိကံမိဖုရားဆိုတာတကယ်တမ်းကတော့သူကစိတ်နီစိတ်ထားကောင်းပါတယ်တသက်လုံးเนาะဟိုဟိုဘာခေါ်မလဲအဲရှင်အာနန္ဒာတော်မှာသူ့ကိုသွားပြီးတော့အဘိဓမ္မာသင်တန်းနေပါတယ်သွားပို့ချလာတယ်ဆိုတော့အဲ့တော့ဒီမန္တိကံမိဖုရားဟာသင်္ကန်းကြီးလက်ကြာရောသူကဘယင်ကြီးကိုလိန်ထားတာလေးတစ်ခုရှိတယ်တမန်ကရှန်ကာဆိုတော့ဘာမှတော့မဟုတ်ဘူးပေါ့နော်ဒါသူတို့ယေရှုခန်းထဲမှာဖြစ်တဲ့ကိစ္စလေးတစ်ခုကိုသူကဘယင်ကိုသူကဟိုရှက်လို့ဆိုသူလိန်ပြောလိုက်တာလေးရှိတယ်အဲ့ဒါလေးကိုသူကသီကန်ကြီးလေးကြတော့ဒါလေးကအပြစ်များလားမသိဘူးအပြစ်ဖြစ်တယ်နဲ့တူတယ်ငါဒါလေးတော့ဒီလိုပဲဆိုပြီးတော့ဖြူစင်နေတဲ့ပဝါဟိုမှာပဝါလေးကဖြူနေတယ်ဆိုရင်ဒီပေါ်မှာအမဲဆက်လေးတွေကြိုက်မထင်ရှားဘူးလားထင်ရှားပါဘူးသူရဲ့ပဝါကလည်းဖြူစင်တယ်ဖြူစင်နေတဲ့ပဝါမှာဆွမ်းနာဟာလေးကအမဲဆက်ကလေးလို့ဖြစ်တော့သူကအဲ့တော့သွားပြီးတော့တတိယတော့ငါဟဲငါလိန်ပြီတယ်ဟဲငါဒါမဟုတ်တာလေးရှိတယ်ဆိုတော့ငါဆိုတာကတတိယကံမမြောက်ဘူးလားမမြောက်ပါဘူးအကျိုးပေးတော့เดี๋ยวงะเยอะจ๋าว่ะดูจ๋าเหรองะเยอะจ๋าปะเนยะ9เยอะ9เยอะตีลงอาจีโลอากุตุเลยอ่ะกุตุอ่ะอจีရှိတယ်ဒါပေမဲ့သေကန်นี่มาဥပါတာဘယ်သူอ่ะဥပါอากุตุอ่ะဥပါอากุตุอ่ะဥပါတော့ခင်ဗျားတို့ငะเยอะจ๋าတယ်ဆိုခင်ဗျားတို့ဖျောင်းနိုင်ပြီတဲ့ဖျောင်းနိုင်မှာလက်သွားတင်ကြီးကြီးခံနိုင်လား9မိနစ်လောက်မနာပါဘူး5မိနစ်မနာပါဘူး3မိနစ်မနာပါဘူးတစ်ချက်ဆိုတော့ရတယ်ဖတ်ဆိုတော့ဒါပေမဲ့ဟိုမှာ9ရက်ခံလိုက်ရတယ်မလီကခဏလေးရပါဒါကြောင့်မလို့ဘယင်းကြီးကသူ့မိဖုရားကြီးပဲရောက်သွားလဲမေးမယ်ကြံတော့ဘယင်းဒိဋ္ဌိဖြစ်မှာဆိုဘုရားရှင်ကနေပြီးတော့ဒါမေ့အောင်တော့အဋ္ဌိဋ္ဌံထားဟာဟာအဲ့တော့ဒါဘာကိုပြောချင်တာလဲဆိုဒိဋ္ဌိမပြုတ်သေးရင်ဒိဋ္ဌိမပြုတ်သေးရင်စိတ်ချလက်ချနေလို့မရအောင်တော်ပါမလားမတော်ပါဘူးဒိဋ္ဌိအရင်ဆုံးချက်ကတော်ရမယ်ဒီမှာပဲဒိဋ္ဌိကအပြီးမပြုတ်မယ်ဟုတ်ပြီဒါကနမူနာပြောတာဒါဆိုရင်ဒီဖြစ်စဉ်ကဒီလိုဆက်နေတယ်တခန္ဓာရဲ့ဖြစ်စဉ်ပဲဘုသူခန္ဓာလဲမိတို့ရဲ့ခန္ဓာဖြစ်စဉ်ဘုသင်းခန္ဓာကလည်းဒီတိုင်းဖြစ်မှာပဲယောဂီတို့ခန္ဓာလဲဒီတိုင်းဖြစ်မှာအဲ့ဒီဒီတိုင်းဖြစ်တဲ့အထဲမှာခန္ဓာအစင်မှာညံဝင်ရမယ်ခန္ဓာအစင်မှာညံဝင်ရမယ်ဘယ်ကဝင်မလဲဆိုတော့ဒီမှာဝေဒနာနိရောဓသဏ္ဍာနိရောဓပရိစ္ဆာသမုပ္ပါဒထွက်လန်းထွက်လန်းဆိုတော့ဒီကထွက်ယောဂီတို့ကတန်တရာထဲမှာပိတ်မိနေတယ်ခန္ဓာအစဉ်ထဲမှာပိတ်မိနေဘယ်ထွက်ရမှာလဲဝေဒနာနိရောဓသဏ္ဍာနိရောဓဩဒီဥစ္စာကဥမာအဆက်၃ပါး၃ပါးအဆက်မှာဆိုသင်္ခါရနဲ့ဝိညာဉ်ကအဆက်ဝေဒနာနဲ့ဝိညာဉ်ကအဆက်ကာမဘဝနဲ့အဆက်ဒီအဆက်သင်္ခါရနဲ့ဝိညာဉ်ကအဆက်ခဲ့ပြီးပြီဒီဟာကဆက်ခဲ့ပြီထွက်ချင်းသေးလားဒီဟာဒီဟာထွက်လို့မရတော့ရတော့လို့မရဘူးကံမဘဝနဲ့ဇာတိဆိုတာကသေမမမြောင်းသေးဘူးဒါအနာကဘဝကိုဆက်မှာအခုသေပြီလားဆိုတော့သေပြီဒါလာပြီလားမလာသေးဘူးမလာသေးဘူးဆိုတော့လည်းဒီကထွက်လို့မရဘူးထွက်မယ်ဆိုရင်ဝေဒနာနဲ့တဏှာမရှုဘူးဆိုရင်တဏှာကူးသွားမယ်ရှုရင်ဒီကမတ်ဝင်ရမယ်ရှုရင်မတ်ဝင်မတ်ဝင်လိုက်ပြီခုနမြင်စိတ်ကလေးပေါ်တယ်မြင်စိတ်လေးပေါ်တယ်ဖတ်ဆိုပြီးတော့တိလိုက်တယ်တဏှာကူးသေးလားမကူးတော့တဏှာငကူတော့ငကူတော့ကူးနေကြ
ငါမြင်နေဆိုရင်ဒိဋ္ဌိကူးနေကြငါမြင်နေဆိုရင်ဒိဋ္ဌိကူးဟုတ်တယ်ဒီထဲမှာဒိဋ္ဌိလည်းရှိတယ်ဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိဟုတ်တယ်ဒိဋ္ဌိကတာသံပယုတ်တံအသင်္ခါရိကမေကံအသင်္ခါရိကမေကံဆိုတာလောဘနဲ့ဒိဋ္ဌိနဲ့တွဲပြီးတော့ဖြစ်တယ်သံပယုတ်တာတွေပဲဒါကတော့ယဟန္တာအဆင့်ကိုရေးထားတာဖြစ်တဲ့အတွက်ကြောင့်တဏှာဝဲဥတည်ပြီးပြထားတာဦးဇင်းတို့သောတာပန်ဖြတ်ခတ်မဲ့ပရိသတ်သမုပ္ပါဒ်ဆိုရင်ဒိဋ္ဌိနဲ့ကူးနေတာဘာလို့ရမှာလဲဖြတ်ရငါမြင်တယ်ငါကြားတယ်ငါသွားတယ်အဲ့ဒီအစွဲကြီးကိုဖြတ်ရအရင်ဆုံးဖြတ်ရဟုတ်ပြီညံဝင်ပေးရမယ်ဘာဝင်ပေးရမှာညံဝင်ပေးရအဲ့ညံဟာမက်ခင်ပဲညံဟာမခင်ပဲ။မနေ့တုန်းကစိတ်ဓာတ်ဥပဒနာမပြောခဲ့ဘူးလား။ပြောခဲ့ပါ။အခုအဲ့စိတ်ဓာတ်ဥပဒနာနဲ့ဒီကပရိသတ်သမုပ္ပါဒ်နဲ့ဦးဇင်းကတွဲပြီးတော့ပြပါအောင်မယ်။ညံဝင်ပေးရမယ်ဆိုတဲ့အခါကျတော့ကဲ။ညံမှာနော်ဒီမှာယောဂီတို့ဝင်ခံထားတဲ့စာရွက်ထဲမှာပါတယ်။လောကီမခင်ငါးပါးရှုညံတရား။ပါပါလိမ့်။လောကီမခင်ငါးပါးရှုညံတရား။ကဲ။ရှုဉ္ဏတရားမှာတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပပညာမဂ္ဂင်2ပါးပညာမဂ္ဂင်2ပါးတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာကမှန်ကန်စွာဒိဋ္ဌိကမြင်မှန်ကန်စွာမြင်မှန်ကန်စွာသိမြင်တာနဲ့သိတယ်တူလားတူပါရဲ့မှန်ကန်စွာမြင်တယ်မှန်ကန်စွာသိတယ်ဟုတ်လားဇာနာတော့သိတယ်ပတ္တတော့မြင်တယ်တမာရည်ဥပ္ပဇ္ဇတိမှန်ကန်စွာသိတယ်မြင်တယ်တမာဒိဋ္ဌိတမာကမှန်ကန်စွာသင်္ကပ္ပဆိုတာကကြံစည်တာမှန်ကန်စွာကြံစည်မှန်ကန်စွာကြံစည်တမာသင်္ကပ္ပကြံစည်တယ်ဆိုတာတွေးတာကြံစည်တယ်ဆိုတာတွေးတာဝိတက်ကိုအရာကောက်ရတမာဒိဋ္ဌိတမာသင်္ကပ္ပတမာဒိဋ္ဌိဆိုတာပညာဆိုတာလဲသူပဲဉာဏ်ဆိုတာလဲသူပဲအာမောဟဆိုတာလဲသူပဲဝိမာန်တာဆိုတာလဲသူပဲဝိဇ္ဇာဆိုတာလေသူပဲတော့နာမည်အများကြီးပဲဘယ်နိုင်ငံတော်တော်လေးရတယ်သူကမှတ်ပုံတင်နေလဲအများကြီးခြင်တာလေပတ်စပို့တွေလဲအများကြီးဟုတ်တယ်ဝိဇ္ဇာဆိုတာလေသူပဲဝိဇ္ဇာဥရပါတိဆိုတာလေသူပြောတာပဲပညာဆိုတာလေသူပြောတာပဲဉာဏ်ဆိုတာလေသူပဲဟုတ်ပြီတမာဒိဋ္ဌိတမာဒီမဂ်ကင်ဟာပညာမဂ်ကင်2ပါးပညာမဂ်ကင်လို့ခေါ်တယ်ဒီနောက်တစ်ခုဦးဇင်းကပြောမယ်ဒါကဝိပဿနာရှုတဲ့နေရာမှာပါနေတဲ့မဂ်ကင်အခုတမာရိမဂ်ရ3ပါးတမာရိမဂ်ရ3ပါးကတမ္မာဝါယမတမ္မာသတိတမ္မာသမာဓိဘယ်နှပါ3ပါးကဲပြန်ကြည့်မယ်နော်အဲ့တော့ပညာမဂ်ရဘယ်နှပါ3ပါးတမာဒိဋ္ဌိတမာသင်္ကပ္ပတမာရိမဂ်ရ3ပါးရှိတယ်တမ္မာဝါယမတမ္မာသတိတမ္မာသမာဓိသမารိမဂ်ကင်က3ပါးသမာဝါယမသမာတတိသမာသမာတိသမာဝါယမတမ္မာကမှန်ကန်စွာဝါယမဆိုတာအာထုတ်ကြိုးစားတယ်ဝိရိယကိုပြောတာသမာဝါယမနဲ့ဝိရိယနဲ့တူတူပဲတူတူပဲလားတူတူပဲတူတူပဲဝိရိယကိုပြောတာသမာဝါယမမှန်ကန်စွာကြိုးစားအာထုတ်တယ်ဟုတ်ပြီနော်သမာတတိသမာကမှန်ကန်စွာတတိကအောင်းမိတယ်အောင်းမိတယ်တတိရတယ်အမှတ်ရတယ်စိတ်ကလေးကိုသိနေတယ်ရုပ်ကိုသိတယ်အဲ့လိုပေါ့တိုက်ပြီးတတိထားနေရတယ်ဒါလေးကရုပ်ကလေးပဲအော်ကျင်တဲ့ရုပ်ကလေးပဲအော်ရားတယ်ဒါလေးကရားတယ်ရုပ်ကလေးပဲအဲ့လိုမျိုးရုပ်ပေါ်မှာထားတဲ့တတိစိတ်ပေါ်မှာထားတဲ့တတိရုပ်ပေါ်မှာထားရင်တော့ကာယ ानु ပတ္တနာတတိပဋ္ဌာန်စိတ်ပေါ်မှာထားရင်စိတ်က ानु ပတ္တနာတတိတတိတော့တတိပဲသူအာယုံကွာသွားလို့နာမည်လေးတွေကလို့ကွာလာမှာဒါဆိုရင်တမာဝါယမတမာတတိတမာတမာတိသမာကမှန်ကန်စွာသမာရိကတည်ကြည်ခြင်းသမာရိကတည်ကြည်ခြင်းမှန်ကန်စွာတည်ကြည်ခြင်းတရားထုတ်တဲ့ခါကျတော့ဒီသုံးလုံးအရင်စလုပ်ရတာပေါ့ဒီသုံးလုံးအရင်စလုပ်လေးဝင်နိုင်သည်လေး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 ဝင်နိုင်သည်ထွက်နိုင်သည်ဆိုတော့တတိကိုဘယ်ပေါ်လှမ်းတင်လိုက်လဲလေးပေါ်လေးပေါ်တင်လိုက်တာပေါ့နာသီပြန်မှာထိတယ်ဆိုတော့ထိတဲ့နေရာကိုတတိကိုဒီမှာပဲထားရတယ်ဆိုတော့တတိကအဲ့မှာမရောက်သွားဘူးလားအဲ့တတိယမှားလားမှန်လားမှန်ပါပဲ။တမ္မာတတိအာမဆိုင်ရဘူးလားဆိုင်ရပါပဲ။အာယုံစူးဆိုင်မှုမထည့်ရရဘူးလားထည့်ရပါပဲ။အဲ့ဒီမှာမှဝိရိယမရှိဘူးဆိုပြင်းတယ်မလုပ်ချင်တော့ဘူး။စိတ်ကလွင့်သွားတယ်ဆိုမပြောက်သွားဘူးလားပြောက်သွားတယ်။ဝိရိယကလည်းပါပါတယ်။စိုက်ထားတယ်။ဩဝင်လေးလေးကမလွတ်တန်းလေးသိမဲ့ဟဲ့။ဩထွက်လေးလေးကလည်းမလွတ်တန်းသိမဲ့ဟဲ့။အာမဆိုင်နေရဘူးလားဆိုင်ရပါပဲ။
Alam yo, tadi le palar eh, wiriya le palar eh, segala apa pun lah le. Tiji lah eh. Emapa ni lah eh, tiji lah eh, tu palar eh. Tamadi. Tama. Tamadi. Cara magen ni lah. Magen. Eh magen ni jenah. Kena. Jauh lah. Di magen apa mampir malah? Jenah mampir. Oh tunggu aga biar ada, dah na ubah ni kengah apa mampir malah? Jenah mampir. Loba apa mampir? Jenah mampir. Loda apa mampir? Jenah mampir. Moha apa mampir? Jenah mampir. Aida apa mampir? Jenah. มนาหลุได้สิบมาภิเยเนมาภิตุ๊เหมียวกုံได้จริงนะสิบมาภิเยเนมาภิอกุตุฤบมาภิเยเนมาภิอกุตุสิบบ่เนาะอกุตุสิบจริงนะหอบดีมามักเกณฑ์นี่แหละบมาภิเยเนมาภิถ้าซอยเนี่ยมักเกณฑ์จริงเนี่ยยောက်ได้เฉยลောบะไม่ใช่วินโลไม่อยากวินโลไม่อยากอุตรากะตู่วินไล่หลูลောบะหานกุรงอ่ะลาณีจ้ะก่อลောบะอุตราลาณีจ้ะ ลาณีจ้ากองก็เวทนาปิสยะตนาเนี่ยไม่ลาอูล่ะแล้วอุเทนโนอ่ะเมียนเสกเกลีโกชุไล่တယ်เมียนโนเมียนลงมาขันธ์5มาบ่อูล่ะบ่อได้วิญญาณเมยโยตาลายะนะภะตะวิญญาณไอ้เมียนลงมาเมียนเนี่ยเมียนเสกเกลีโกพะตุยตริฐาပြီးတော့วิริยะเลใส่ပြီးတော့ฉิไล่ပါတော့ล่ะฉิไล่ตริฐาวิริยะใส่จ้าเด้มาบาဝင်ตัวละเมียนจ้าเด้มาเมียนဝင်มาละเมียนဝင်ตัวละตัวเองนกุรงก็ส่วนเองเนาะอ๋อ งาเมียนเนี่ยเฮ้มีเลยไงงาตาเลยไงงาตะมีเยตะนามะกูล่ะกูป่ะเลยสวนแล้วเนี่ยกูป่ะเลยกาทุเด้ตะนามะกูอ่ะอ้าพ่อๆอีดีลาบ่อ๋องามีเลยไม่ตุ่ยดาจาบีกายแกปะซันเนี่ยบอกเห็นเปียสิเนี่ยแกนี่ไม่ยောက်ตัวอูล่ะยောက်ตัวเด้อะคูจ้ะรอญานก็ဝင်ไล่ไปพะซูอตันจ้าเด้ถ้ามีเยอตันเป็ดเพ็ดชิ้นเป็ดอตันนี้โหดูอ่ะชุชะไล่เด้บ่ဝင်ตัวเลยเย็นเด้อเย็นเด้อเย็นเด้อเย็นตัวดาตะชาละมักเกินล่ะ ဖြစ်မှန်းသိရင်ကိုသုံးပါပါဖြစ်မှန်းသိရင်သုံးပါပါအဖြစ်ကိုမြင်ရင်မသိရင်သုံးပါဗာမက်ခင်လဲသမာဓိမက်ခင်သမာဓိမက်ခင်သုံးပါတမာဓိမက်ခင်သုံးပါဘာတွေလဲသမာဓိမက်ခင်သမာဓိတမာဓိအဲ့ကောင်ဝင်လိုက်ရင်တဏှာလာလို့ရသေးလားမရဘူးလာခွင့်မရပဲသိတယ်တဏှာကိုလာတဲ့ခါကျတော့ဒုံနဲ့ကဲခဲကဲခဲ အဲ့လိုရိုက်တတ်တာလားမရပါဘူးရိုက်လို့ကောမရပါဘူးမရအောင်လာဝင်မရအောင်ဆိုတော့တတိလေးထားလိုက်တဲ့အခါအော်မြင်စိတ်ကလေးကိုတတိထားလိုက်တယ်ကြားစိတ်ကလေးကိုတတိထားလိုက်နှုတ်တော့အတန်ကြားရင်မြေးတန်ဆိုခင်လာတော့မယ်မကြိုက်တဲ့လူရဲ့အတန်ဗိနာအဆူညာပညာတန်ဆိုဒေါသတတ်လာတော့ကိုယ်အဲ့ဒီအတန်လေးကိုတတိလေးထားပြီးကြည့်လိုက်တော့အတန်လေးကိုမသိဘူးလားသိပါတယ်ဖြစ်လားဖြစ်ပါတယ်ဖြစ်ပြက်ကိုသိ
ပြောက်သွားတယ်ပြောက်သွားတယ်လို့မသိဘူးလားသိပါတယ်ဘသူကသိမြင်ရပါသည်တမတိထီရတယ်ဘသူကသိတမတိထီရတယ်ဘရမတော်စဉ်းစားတော့ဟောဒီကောင်ပြောက်သွားလားမပြောက်သွားလားမသိဘူးမကြံစီရဘူးလားကြံစီရဘသူကကြံစီတမတိကပ္ပတမတိကပ္ပတမတိကကချိုးချော်လက်မှတ်တယ်လို့ခေါ်တာဘာပြတ်တယ်ပြတ်တယ်လို့မှတ်တယ်နောက်ကြတော့ဟုတ်တယ်တကယ်ပြတ်သွားတာပဲလို့မြင်ကဆုံးဖြတ်ချက်ချဆုံးဖြတ်ချက်ချတာဘသူလဲ သမားရည်ဒီဆုံးဖြတ်ချက်ချဖို့ကြံစီပေးတာသမားရည်ကပ္ပဟုတ်လားမဟုတ်လားမသိဘူးဟိုဘက်ဒီဘက်လှည့်ပြသလို့အဲဘာထကရာထဲမှာဆိုရင်တော့ဒီလိုဥမာပေးပါရှင်တော့ကရှင်တော့အခုလည်းပဲရှိပါတယ်ရွှေပဒိန်သေးတွေမရှိဘူးလားရှိပါတယ်ပဒိန်သေးတယောက်ကရွှေတွေကိုကင်ပြီးတော့မှဒီရွှေတွေလေးကိုလုံမယ်ဘယ်လိုလုံရင်ကောင်းမလဲဟိုဘက်ဒီဘက်လှည့်ပြီးတော့သူကြည့်တယ်သမားရည်ဒီဆိုတာကမြင်တယ်မျက်လ
ဟုတ်တယ်ဟုတ်တယ်ဟုတ်သေးကြတယ်ဒါဥပြောတာပဲဖြစ်ပြဆိုတာလဲဒါဥပြောတာပဲဥဒါဥပြောတာနဲ့တူတယ်နော်သူဘာသူကဆုံးမေးချက်ချက်စီတာကသမာဓိပါပါဆုံးမေးချက်ချက်တာသမာဓိပါပါဆရာတော်ရောက်တော့မြတ်မန်နဲ့ဥပါပေးတယ် မျက်မှန်နဲ့ဥပါပေးတယ်။အာမျက်လုံးမွဲတဲ့အခါကျတော့မျက်မှန်အကူအညီမယူရဘူးလား။ယူရပါတယ်။မျက်မှန်ကတမာသမာဓိ။မျက်မှန်ကတမာသင်္ကပ္ပ။သမာဓိသင်္ကပ္ပ။မြင်တာကသမာဓိ။ဟုတ်ပါဒီမှာတမာမြင်တယ်ပေါ့ဗျာ။ဒီမှာကမြင်တယ်ဆိုရင်မျက်လုံးကမြင်တာပဲ။မျက်မှန်ကတော့မမြင်ဘူး။မျက်လုံးကတမာဒိဋ္ဌိ။ဒိဋ္ဌိ။သူကကောင်းကောင်းမြင်ဖို့အတွက်ဘယ်သူကပြ။မျက်မှန်ကပြ။မျက်မှန်နေပြီ
ยังไงอ่ะตมาติกัปปะพวกกูชาวเราย้ายได้อุบาไปถ้าได้วนลาไปตรงพี่เป็ดเมียนพี่บาไปเลยพี่เป็ดเมียนพี่เป็ดเมียนเมียนเงินต้องว่าเราพี่แม่ไล่ตรีทานเลยอ่ะพี่แม่ไล่ตรีทานอ่ะเดี๋ยวถ้าเป็นแบบนี้เราดีนะเข้าหน้ามาใช่ไหมจะพี่เป็ดเมียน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 เม
Macam mana ni nama? Lulu lirik ni no. Betul bale. Tamari mage? Tama. Tama waima. Tama tadi. Tama. Tama tadi. Ada dua ni bi. Dua ni hari apa mana? Jauh sini lah jauh. Saya sini lah. Saya. Tadi apa tadi nama? Lomba di, mati, mati, mati tu dah jauh di sini pun ni ada. Jauh lupa pelajar tu. Hobi tivi. Jauh kau mati ulah. Tidak. Tama mau bau lah. Tama. Tama wain ni bi tu lomba lalu. Tidak. Roda lalu. Tidak. Moha lalu. Tidak. Maka kemeh jumeh dia. Lomba roda malahu sini. Lomba sini. Pida dua ame. Lomba masih itu pida pi dua dia. Dua dah lah yang gaya dua ame. Kuma dua dah masih yang gaya. Moha, tadi saya dua ame. Moha masih tadi saya dua dia. Dah lu perlu kau mula tinggal biar apa. Lomba dua dah moha masih itu apa lima dua dia. Betul ke awal? Tama pi dah. Di kau jadi ah ke dia tu kau dia ramai jualan lah. Kau kau biar apa? Ti lai de, niya. Rasa ni, lolo lihat ini nane tu, semua jadi cahala ni. Dah lirik, bukunya apa ni? Siapa dia? Dah nene dulu ni. Jilai umah, tisha jilai umah tu. Tisha ni jilai polai. Polai. Oh, siapa? Siapa ni nene tu? Polai polai ni dia dia lah. Oh deh, rasa ni semua jadi cahala ni ni mah bau lah. Siapa ni nene makin? Siapa ni nene makin? Dah weh. Siapa ni mung le? Siapa ni nene miso ye nene? Siapa ni gua sayu ba? Siapa ni nene? Nah mian deh ye no, kan nama, pihon biru asu, oh, yang mana pihon ni, yang jual ni apa belum ni, nah mian deh usoh ye no, jin jin ni ni ya, jah ye, kata yang jah ye, aw ye, jadi jual tu ingat ya, wen li, kali, pinggu umah ni tuan ni me, pinggu umah ni ingat ya, lema pinggu apa lega umah thay ni, ingat ya utara me. Nadi biasa tu le, nadi biasa. Yang jom mata rara itu ni le, yang jom, yang mana mata rara biru mana, tanya awak ni awak ni ni apa? Malam mana? Malam ni. Jadi ni apa jauh tuar eh? Mesti bila? Betul hati. Ngaku sih tuar, betul hati? Macam apa? Mana panah di? Mana panah di? Jadi lipor eh, jadi cami tuar eh. Cincin ni jadi ni lipor jauh tuar eh. Nale lah. Ada ni ni dia. Ada ni ya cut. Tadi thalai muda, tercuh ko, tepiya, tercuh ko, tercuh ko, tepiya ko, tepiya ko, tepiya ko, maka tisaha, bahwi tepa kisah sih deh, puamya atau yang mana, balu yang mana? Puamya atau yang mana? Kalau puamya atau deh, kalau taka pion, lu apa? Nale lah. Hobi dah tu yang magi yang apa, puamya atau yang tu logi magi yang apa? Shunyan daya, shunyan lu tau na di ngapa upyo ra. Shunyan lu upyo ra? Ngapa upyo ra. Apresa temubah ni aku naro ngapyo kere, widana apyo se ya? Tena. Ara widana niyo ra? Tena niyo do. Widana apyo gu mien lai de, putuwa mien? Tena ngapa. Tena niyo do. Tena? Chok doa re tu la, labi do ma tiwa ra la. Lagwe? Lagwe miya wudu budu si ni le. Nye, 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 Makin di kiri dahu, tak. Maka ya definition itu kan, masura. Masura, mari didi mo, tak ada deh, bahu tak ada leh soin. Kiri dahu, tak. Pale? Kiri dahu, tak. Kiri dahu, tak biro. Nih mana kesa didi ko? Masa tu ko sari mako, mana kahne pound itu aja mulu? Maka, mana kahne pound? Kiri dahu, tak dah?
Ini maya asyik panggil ini ku ingkar lu kor. Maya asyik apa? Ingkar. Kau macam siapa bi? Saya saya ni utam. Tahu siapa? Napa? Tuma? Tuma. Tiada macam ni. Tuma bawa ni dua siapa mahu la? Ini si ku ku. Macam ni? Siapa? Ini bawa you jalan malu kor. Di sini long bawa ni tau? Aku jenis ni ku? Ingkar. Aku jenis ni ku? Pemalu? Sebab. Macam ni? Kamu ada pemalu? Pada asyik macam ni, macam ni ada urut. Macam ni? Macam mana pak? Sebab. Karena aku kau lawan siapa? Kau. Dari aku ingat hari. Kau ni, najwa di, leh di, cerau di, apa le? Kau ya? Ingat. Rumah jauh lah. Macam ni? Ingat. Macam ni asyik pak. Mana kau le? Sebab. Ini sebab kau mah, sugai, sugai, sugai. Mana pak ya? Mama. Tu pak dede macam ni. ตัวพอดีเลยไม่เลยข้างหน้ารู้กูเกตินไม่เลยข้างหน้ารู้กูเกตินเนี่ยถ้าเกตินอ่ะรู้ว่ามันพิบูรู้ด้านมันพิบูรู้โมหะมันพิบูรู้ดีมาเวทนาพิเศษอยากตั้งนาส่วนเลี้ยมเวทนาพิเศษอยากโดด้านเนี่ยเลยเลี้ยมเวทนาพิเศษอยากโมหะเนี่ยมาช่วยเลี้ยมมาช่วยมาพิเศษเลยเลี้ยมตั้งแต่เราเลี้ยวละเลี้ยมไอ้เท่ามามาตั้งแต่เราเลี้ยวเท่ามามาเก่งเงี้ยแค่นาฬิกาปีละเที่ยวที่มาป่านี้ละ กูดูว่าได้ดีเดียวไปดูชูเนี่ยบีจานมาบ้าเว้ยเนี่ยมีมีเนี่ยชูมีอะไรมีเนี่ยชูก็ชูมันมีอู้ไปยาวก็ตานามีเนี่ยตานามชูมันเนี่ยพี่ก็เลยอ่ะจุ้งเอ้ยเอ้ยเด้อลบ้าเด้อโดด้าเด้อตานาเนี่ยลบ้าจุ้งละจุ้งอะไรเนี่ยเส้นทางเขาขาดตานาเนี่ยลบ้ามาจุ้งละ เอ้ยเสียงเนี่ยข้าจะเล่าลบ้าจีไรด่าตุ๊กพี่อะไรเลยเอ้ามาอุมาอย่างยักษ์ว่าลูจีเดียวข้ามาเลยเนี่ยปลุกไปเลยเลยเนี่ยเอ้ยลูจีอ่ะน่าบูจีเฮ้ตุ๊กรู้ด่าละรู้ด่าลบ้าเนี่ยด่าตุ๊กรู้ละรู้ด่าเลยสินซ่าจักรวาลเทมาจ้ารู้มาดูจักรวาลเทมาขมยารู้มาดูแต่แกไม่รู้จักรวาลเทียอะไรเบ้ก้าสาเรียอะไรเบ้ก้าข้ามารู้ละแต่ จะก็เรียนมาเราตัวสักลงนี่เปียงเปียวเลยหายใจหูรู้ยาตั้งนานยูยี่ตัวแต่ได้ไปแต่ไม่รู้ตัวเลยรอบอาทิตย์เลยส่วนใหญ่ไม่รู้ตัวเลยแต่แกนั่งจ้ารอสาเรียอาจจะเข้าส่วนใหญ่เนาะรอบอาทิตย์ตัวละนักที่ตัวละแล้วแค่เนี่ยเส้นเลือดใจตัวเลยรอบอาลูจีเนี่ยรอบอรอบอาเนี่ยตั้งนานรากาลูเลยตรงเนี่ยดูดูไปดาวเว่ยโอเคอ่ะรอตั้งนานยาวตัวเองตั้งนานประมาณเท่าไหร่ วันนี้มาบ่อยชูเรียนเนี่ยเลยวันนี้มาบ่อยตบไปสิเนาะเสียรู้ยากไปเลยใครมาลุ้มยำยำตบไปเลยสิเนาะรู้ไปเลยมาตัวเองไปอุดมมาเลยตอนนั้นเชียงหลวงตัวเราตบไปเลยสิเนาะรู้ไปว่ามาเลยยำยำไล่ไปไหนไล่ยำยำไล่ใช่สุดละสิสิเอาตอนนั้นมีเงี้ยอุ้มมากูว่าโอ้ตัว ถ้าจะมาดูเนี่ยมาลาตุ้ยเงี้ยวิโดลาเงี้ยวิโดลาเนี่ยก็จะเล่นยังไงสิเล่นเนี่ยเล่นยังไงสิกูเลยมาดิเล่นยังไงสิกูเลยมาดิสิกับไปยาวตุ้ยโอ้ทีนี้ก็เป็นยังไงจังตัวฮกงว่าเจ้าวิรามาดิบุตรเจ้าวิรามาดิบุก็กระไรก็เจ้าวิรามาตุ้ยนี่เดี๋ยวตัวไอ้สิเดียวสิกับมาบอกเลยวันนี้มาบอกยังติดไรวันนี้มาบอกตัวเลยดูอีเลย ย้อนกี่เดียวตัวสิเลยกางยี่บาลเลยโอ้ชิมยาเป็นสายชูโซ่ใส่ละกางใส่ใครนะอ่าเขาบอกอะไรมาโม่วิวดาวสูงพี่จริงใส่ลำกงอะไรเสียรู้อีกเยอะเลยเขาบอกวิวจริงเขาบอกเนี่ยเอาแทนอะไรใส่ได้แทนอะไรเช่นนั้นเอาเดี๋ยวเสียรู้อีกแล้วรู้เปล่าเขาบอกเนี่ยเอาตัวผู้ใหญ่ละจุ๊บใส่ได้แทนอะไรเช่นนั้นเสียรู้อีกแล้วรู้เปล่าถ้าจะบอกตัว ตัวเปลี่ยนสิตั้งนานไม่เห็นตั้งนานชิวกูมาทำยังไงได้เปล่าทำยังไงเราคุยกันมากูใจเด็กเห็นป้อนเลยกูใจเด็กเห็นตัวเรื่องข้าจะเราเห็นกูว่าแค่เช่นนี้สิแค่เช่นนี้เห็นกูซ่าเช่นนี้ตัวแบบบ้าเลยละตั้งนานรู้ป่ะอะไรอ่ะจุ้ยเอ็ดเดย์ปริศนาตัวมันเนี่ยเปล่าเห็นตั้งนานเมื่อวานตั้งนานเมื่อวานกูมันนี่ก็เอ็ดเดย์เนี่ยมันเปล่าเก่าเปล่าบ้าเลยจุ้ยเอ็ดเดย์ตัวบ้าเลยอ่ะป่ะ
ชั่วมากดีซ้าจีนเนี่ยไส้คัดจีนเนี่ยไส้ดีหิ้นน้องกูคัดจีนเนี่ยไส้บ่ย่าย่าเอาตะเมซ้าเนี่ยเอาเดมาดิบักก็ต้องก็อยู่ริเนี่ยกูก็ตาริริเนี่ยดิกองก็ซ้าเมย์ตุยคัดจีนเนี่ยไส้บ่พอกูล่ะพอได้สมมาบ่จีนเนี่ยมาบ่จีนเนี่ยมาบ่เป็นปัญญาตัวเลยตุ่เมียลงนี่ตุ่ไส้เนี่ยไปย่าวนี่ล่ะหิ้นน้องมาบ่ล่ะด่าเว้ยบ่บาเพลุมันเมียนาเลยสุดาอกุผีบ่บาเพลุโลเลยกูเนี่ยไส้ดิกองลงหิ้นน้องดีไป
ตะยะขันก็วนเนมาเลยครับเค้ามารู้ก็อมุเสกแก่เจ้ยเนี่ยไล่ช่านี่ล่ะก็อภิเมยอ่ะมีมั้ยไอ้ตะยะขันมาเนี่ยไม่รู้ก็มาผิดเลยวนเนมาวนเนมาเปล่าเราเผ็ดกันได้ตีไปไล่อ๋องาเฮ้งขันเฮ้งแค่จิตในเสิทธิ์ผิดเด้ตีล่ะตีไล่เลยส่วนแม่แกวนมาตีไล่ตีอยู่เนี่ยมันก็เอานาวอโจไปมาตัดติบาดิแม่ก็ล้ําผับไล่เด้อโจไปมาตัดติโหป่ะล้ําผับไล่เอ้าล่ะกิเลสตา ตะเด้ไนบันโหตวาดโหเด้ตวาดเด้ဆိုတာတဏ္ဍာသိလဲไนบันပဲခန္ဓာသူချုပ်ရင်လဲไนบันပဲအမှအစာထိုးပုံမှာไนบันရှိတယ်သူကဒါတွေကိုမလို့ခြင်းတော့ဘူးဆိုတဲ့ညံတမျိုးပေါ်သူလုတ်နေတယ်ဘယ်သူကလုတ်မက်ခင်အဲ့လိုလုတ်ချင်းဒီပင်เนี่ยဒီကဒါကြီးကဒုက္ခသစ္စာကြီးပဲဒါပါကြီးဒုက္ခသစ္စာဒုက္ခခံတတ္တမုတ္တိယောအဲဒုက္ခအစုကြီးကနေလွတ်အောင်လို့သူကလုတ်ဆောင်နေတယ် အဲ့ဒါကိုကထားကြပါဆိုနားမလည်မှာဆိုလို့လူဘိန်းနေတိအောင်ဆိုကဲလိုက်တိရုံမန်တိဝင်နေထွက်နေတိအသိလိုက်တိခိုင်းတာအဲ့လိုလိုက်တိနေအကျိုးကျေးဇူးကဘာဖြစ်လဲမင်းလောဘဒေါသမောဟပြည့်စုံလောဘဒေါသမောဟမသိနေဘူးလားသိနေပါရှုခိုက်ရှုခိုက်ရှုခိုက်မှာတဏှာမလာဘူးဥပါဒံမလာဘူးကံမလာဘူးမိရားလိုက်ရှုတဏှာမင်းရင်တဏှာရှုဥပါဒံမင်းရင်ဥပါဒံရှုကံမင်းရင်ကံရှုရှုဆိုတာဘာလဲ ဖြစ်တာဟုတ်သိပြီဖြစ်တာဟုတ်သိပြီဖြစ်ပြသိရင်မကင်မနဲ့ပါမနာပါဘာမှဖြစ်မှာဝိညာဉ်ပါဖြစ်တယ်အော်ဆရာတို့ရပြခင်ဗျားတို့ရဝေဒနာနေရောတာတဏှာနေရောတော့ဝေဒနာချုပ်ရင်တဏှာချုပ်ခင်ဗျားတို့တဏှာကြီးကိုချုပ်သွားတယ်လို့မယူပါနဲ့ချုပ်သွားတယ်ဆိုတာမကင်ဝင်သွားလို့မကင်ဝင်သွားလို့ဝေဒနာခံစားတယ်ဩခံစားတယ်လေးကိုကြည့်လိုက်တယ်ပြတ်သွားတယ်ပြန်မှန်သိလိုက်တယ်မကင်ဝင်သွား
ပြင်းကျင်းနေတွေဘာတွေလာတယ်ပြောနောက်ပိုင်းကျတော့ဟောငါကျင်တာလေးကဘယ်လိုလဲကြည့်လိုက်ပါဦးမယ်လို့ကျင်တာလေးကစိတ်ကနေစိတ်ကနေစိတ်ကနေပျောင်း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 စူးတာလေးကစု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 
ကျွတ်ကျွတ်ချင်းနေအဘာညာခင်ဗျာလာပြီးတော့ဗျာခင်ဗျာတို့လူဘိန်းနားလဲတဲ့ပုံစံပဲပြောနည်းနည်းကြတော့ငါသေးကြလေးစူးစူးစမ်းပြီးကြည်ပါဦးမယ်ဟဲ့ငါသေးကြစိုက်ကြည့်လိုက်ပါဦးမယ်ဟဲ့ဝိရိယမပါဘူးလားပါပါဘူးအယုံလေးစူးစမ်းပြီးတတိမပါဘူးလားပါပါဘူးဝိရိယတော့ဝေဒနာပေါ်မှာပဲထားတဲ့တမာရီမပါဘူးလားပါပါဘူးအဲ့လိုလေးလေးကြည့်လိုက်တော့ဝေဒနာလေးတွေပျောင်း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 ပျော
ไม่ใช่มาปอนี่เด้ขะเหมียวรู้คณะคณะเวทนาเว้ทาจักบาซุเปียเสียรู้อยากหลุดเปียวเลยขะเหมียวรู้เวทนาอนิจจะเด้ทาจักบาซุบดุอนิจจะเวทนาอนิจจะอะกูกูอ่ะหนีไปแล้วเวทนาโอ้จี้ไล่เด้เวทนาโอ้จี้ไล่เด้ขะเหมียวกูตัวอนิจจะเมย์ซะเลยลาได้กองเลยอ่ะกูแลจี้โยเตชาแลจี้ไล่ยอไอ้ดิกองเลยเนี่ยเปียงๆๆๆๆฮ่าๆๆๆเปียวๆๆๆๆเปียวๆๆมาเปียวล่ะเปียมาเลยนิสัยรู้ไม่อยากรู้เวทนาแลนิจจะรู้ไม่อยาก เฮ้ยจีนเนี่ยมาเก่งเนี่ยเป็ดดาวตีดาบดูว่าสิไม่ตีไม่กล้ากูไม่ใช่มะล่ะไม่ใช่อะล่ะเวทนาจ่อเลยสุดาเวทนาโอ้จ่อพี่รอเวทนาเนี่ยอนิจจะไม่เอาจี้บ่าเวทนาจ่อเลยสุดาเวทนาเนี่ยไม่ใช่ไม่เอาจี้บ่าอะล่ะเวทนาขวาชุเจนตีล่ะเวทนาขวาเลยสุดาแล้วด่าเว้ยเวทนาโอ้จ่อพี่เวทนาขวาพี่บ่าเมียนน่ะแหละไม่ใช่ อะไรส่วนเองเขามารู้คนนั้นว่านาราจีนเอาไม่แข็งจริงมุสเลยแข็งซะเจ้าอะไรลุงตาเมียนี่ยังไม่ใช่เขานาราเราไม่น่าอุลามีเองน่าตัวตัวบ้านเมียนี่แหละเชื่อเมียนี่เชื่อเมียนี่ราเชื่อเด็ดด้วยจามรู้อามุลีเฮไอ้เจ้าจ้าจ้ามาจ้าจีนเฮบาร์เออะไรมีอยู่อีกไม่เข็งเว้นี่ราเว้ยบ่
ဝေဒနာနဲ့တနာမကူတော့ဘူးဗျာသဘောပါလားပါပါဟောမိအားကမက်ခင်ပဲနော်ပါပါပါဦးဇင်းရနမှာရှစ်ပါးပြအောင်သဘောတဘာဝါလေးရှင်းပြလိုက်ပါဦးမယ်နော်ဦးဇင်းကသခန်းဘွဲတစ်ခုမှာဒီငါးပါးရွယ်လှဲ့ရှင်တော့အဲ့ရဒကမာကြီးတယောက်ကပြောတယ်ဟဲ့ဘုန်းကြီးငါတို့အထင်သေးတယ်နဲ့တူတယ်သူရှစ်ပါးမဖြစ်သွားဘူးတဲ့နောက်တစ်ဘွဲကြမှာသူဖြစ်မယ်နဲ့တူဦးဇင်းအဲ့လိုပြောတယ်ငါတို့တဲ့ငါးပ
Abi no. Lalu ada wibawa dengan suka suka mara benapa? Nama. Kami. Nada itu tilam begini, tuh mahu surasi bare. Tilam begini? Tama. Wasa. Tama. Kemanda. Tama. Adiwa. Tilam begini benapa? Tama. Tama. Wasa. Tama aga. Mana kau? Wasa aga. Mama kau kau? Tilane sign. Tilane? Sign. Lima biau. Kau mau dive? Sadi apa bawa ya? Bahkan le, wasanya pada de hari shangjian apa? Mama kau kau biar itu lah. Mau hari shangjian lagi apa? Tahu tak? Ada apa? Tama. Wasa. Mama kau apa? Yosujin. Ada ku? Tama. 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 Mama kau apa? Yulujin. Yulujin. Mama kau kau? Yulujin. Mama kau kau lalu dia tu lah. Kuna lalu ada. Dua jadi o, siapa nama? Tu mian ada ko? Ada. Ada. Ada mana kamera ni apa? Tu mian apa? Makoro. Tu mian ada mian ko? Mabian mau. Mabian mau. Ada apa le? Tama kamera. Tama kamera. Kena lingjo dari. Ada. Bukan ni. Josu dari ni sahina. Makau na. Ling dari. Seh dari. Pruta wasaru. Tempat pelapa wasaru. Ada dia ni siapa ni dah ka? Tama wasa. Rau mama kamera lingjo dari lu. Kore. Kaya dua jadi baria siapa ni dah ka? Tama kamera. Wadi dua jadi ka? Siapa ni? Kaya dua jaya ga? Siapa? Eh, eraga. Nama? Wasa. Nama? Kemanda. Naruku? Nama Aziwa. Nama ga? Mangangga. Aziwa ga? Tembuibu. Mangangga ya? Tembuibu. Tahu tak kamu tembuibu yang jangan esai ne? Dah apa le? Tembuibu yang jangan esai. Di naku gobe, tembuibu yang jangan esai ne soye, erat nama Aziwa. Tahu apa le? Ucingai de, dah? Ucingai de, jai telai de. Kaya dua jaya, apa benar? Cengkai dia hau ini yang lain dia. Kaya dua jaya kan ni? Tapi ini usah, ada mui wang jangan esai lah. Masai, masai, masai mui tuan, tama. Kemana dah? Masai mui tuan? Tama. Dua dia si dia, dua tengah ni ada mui ada. Tu ye, pasang jawab tu balu galah le. Tengah. Ada macam ni, macam ni macam ngah macam saya ulah. Ngah saya ada tu dua, tu ye ada tama buat mana esai ni le. Ada tu ah, ngadi lalu dah, lalu dah bahu, siang jeng lain deh. Ngau tu, bimta melu lalu bima. Oh, ngai siang sahaja lalu jari, tapi tanah bahre he ngam betul dah bahu siang lain deh. Ada jaro? Tama Aziwa. Tama Aziwa deh. Bapa lalu, ada mui mui jauh deh. Di hari be. Kaya, tu sejak. Wasi. Jadi jari mah mui deh. Lingjo bu, jauh bola deh. Siang lain deh. Ada jujur bu. Tama wasa. Abi, gua. Puasa, puasa tu lina ada muiar. Sini, panen ada muiar. Lina, lina. Lina, tinggal biar apa, no? Puasa, zakane. Ada umat mungkin yang mau mana kelang kelang kecil di luar me, luar me, luar me, awal lihe tu siang night deh. Ada muiar jauh ni masai mula. Masai mula. Ada soye? Masai mula. Hello, okay no? Ini tu mah, tu orang beri me wenai kai deh mah. Di tu mah lapur deh, pide deh. Elok biar cini mah, mungkin berapa? Siapa? Siapa pide tu? Jujur deh, naya cini maro di toma, toma nu debri dia malau. Takhu lah ye? Takhu malah. Takhu benar. Hola, kalau takhu sih lah. Papi lu leh tu ayo ni madu. Ayo? Madu. Tudu tu naya biar di tolong ah. Eh mac, ni mana ayam pula kai dia? Alu mah pido lah. So. So milo malau lah. Malau. Eh, tora mah sip pido ayah, tila bah pido. Tila. Kaya jaraku gugur tora mah tila lu cengen, tila ni pion sayar. Mah tila long ni lah. Ngapa tila? Dana pihak biro tu pilihan ni, cengkun cengam eh cengkun ni tu biro sih lah. Tapi tu saya ini sih jaga ni, macam ni. Benda apa? Siapa ye? Adik ber sih jaga ni. Tumba, apa sih gomnya ni? Jadi jogu jogu belu ti deh. Wenah aku wenah lalu ti deh. Segu cilai lu segu tui deh. Macam mana apa? Tumba. Oh, apa sih dia makan aku piao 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 dua orang le tui deh. Macam apa? Siapa yang mienya? Macam apa? Apa dia dalam mienya? Jalan lewat dia, cina lewat dia, benda apa? Tama. Mami,
ลั่นจ้อบ่ยาบิแม่นบิเปี่ยวๆๆๆตอดาเลโกตุ่ยเดแม่นเนียบาสะดายไล่ดอสะดายไล่ดอเพียเพียเมียเพียเพียบ่เพียเพียซ้องเยเพียเพียบาซ้องแม่นตีดาเพียเพียก็บ่ได้ซะตุ่ยเดเนียนก็ไม่ได้ซะเพียเพียเมียเพียเพียมงบ่รู้จินเนาะวูซอดอเพียเพียบ่มานี่นี่เดตะนาเลยอ๋อบ่ได้อยู่ล่ะตีดาเด้ตีดาก็ ตมุริยะเทศะตะนาแลฉုပ်ก็ဖြတ်သူကြည့်နေတဲ့ဖြစ်ပြက်ကလည်းညံအောင်ပါချုပ်ချုပ်သွားတယ်ဆိုတော့ခန္ဓာမလာတော့ဘူးဆိုတော့နောင်ခန္ဓာမလာတာကနိဗ္ဗာန်ပါဟုတ်ပြီအဲ့ကကြတော့နိဗ္ဗာန်တစ်ချက်ရှုနေတဲ့ခန္ဓာတော့ကညံအောင်ပါပဲခန္ဓာအစဉ်မပြောက်သွားဘူးလားပြောက်သွားတာဘယ်သူစားလို့ပေါ့နိဗ္ဗာန်အဲ့အချိန်မှာနိဗ္ဗာန်နဲ့မဂ္ဂတအာရမဏအာရမဏပြည့်စုံနာနိဗ္ဗာန်ဟာအာ
ဖြစ်တဲ့အတွက်အားလုံးသာဓုသုံးခြင်းခေါ်တော်ကြအောင်ဆို